Vale, y se decía, vale, bueno, ya. ยาบาชินเอ้ยยาปูบ่ได้เอ้ยยาละจะได้บ่มาเลยนะครับซ้ายติดนี้เนมจะไปยาบาชินทีนี้ไลฟ์เพิ่นมาเบลุเลยยาบาเลยทีนี้อ่ะนี่ซาเปียวใส่เนี่ยอ่ะน้องจมารุอเล0อะยอง 6% เนี่ยไปทาบาเลยป่าวมาเลยด่าชวยเลยนี่เนาะใส่มาชวยเลยสิเอ18เดือนเลยสิเฉิงเลยนี่สิไปนะคะต่อชูเทลีไปสิมาปิชูเลยสิเนาะคลิปนับพี่หัวนี่ก๊องซิชูเลยได้อ่ะเช็คกันดูบาก็แฮนด์เชนฟูเชนนะช่วยดูอยู่ป่ะပြီးတော့ဟိုဟာလေးရှိတယ်စိန်နဲ့ပတ်သက်တာအချိန်ပိုင်းနဲ့စပရက်တင်ရှိမယ်ဘယ်ရောက်နေတာပါမမခွက်ပြီးနေတာရွှေသက်ဆိုင်လေးရှိတယ်ရှိတယ်ဒါကတော့ရွှေကောင်းတာပေါ့နော်မဆွဲလေးရှိပြီးတော့ရွှေသက်သက်လေးလည်းလို့ fancy ပုံစံလေးနေနောက်ပြီးတော့ branded ပုံစံလေးနေနောက်ဘရက်တွေလည်းရှိပါတယ်ဒါတော့ကျွန်တော်တို့ရဲ့စိုင်ပုံနော်မလေးမျိုးမှာဆောက်ဆောက်တရားကိုထောက်မှာရှိပါလိမ့်ရှင်။နောက်နေ့ကတော့တပါ live မှာပြထားတဲ့ဆွဲကြိုးလေးတော်တော်များများတော့ live ကနေကြည့်ပြီးတော့မလာဝဲကြများကိုယ်တိုင်းကြည့်ယူဝင်တော့ပိုကောင်းတာပေါ့နော်။ဒါစိတ်ဆွဲကြိုးလေးတော့ဆရက်လေးလည်းရှိရယ်။ဒါလည်းကပ်လက်ကလေးတွေပါရှင်။ဆက်တူပြဆက်စဒီအစ်စ်ရောက်တဲ့တလိုင်းဟွာလေး brand လေးနဲ့ထုတ်ပြတယ်ဝမ်ပိုင်ဝမ်ကိမင်္ဂလာပါသင်လက်စုပ်ကြီးပြမယ်နော်အခု live ကနေလည်းကြည့်ပြီးဝယ်လို့ရပါတယ်ဒါလေးကမိတ်ဆက်ပြီး live ပေါ့နော်ဒါလေးတွေကအစ်စ်ရောက်တာလေးဒီမှာပြပေးမယ်ဒီကောင်ကအလဲ၃လုံးစီနဲ့အစ်စ်ရောက်တဲ့အလဲစိန်တပွင့်လေးပေါ့နော်ဒါလေးအရင်လာတယ်အစ်စ်ရောက်တာလေးပါဒါလေးက29သိန်းခွဲပဲရှိရဒီဟာလေးဆိုရင်ဒါလေးက29သိန်းခွဲပါဒါလေးရမ်းလာတယ်။နောက်ပြောရှိသေးတယ်။ဒီကောင်ကဒီကောင်ဘလောက်ဒီကောင်ငါးမူကိုက်နော်။ဒါလေးကငါးမူကိုက်လေး။သူကတော့49သိန်းပါ။ဆောက်အောက်ဘက်ထိစိုက်ပါတယ်နော်။ဒါမျိုးဟိုဆင်တူရှိသေးတယ်။ဆင်တူလေးကတော့3လုံးစီ။ဒီကောင်လေးက35သိန်း။ဒါလေးရမ်းလာဒါလေးရှိမယ်ဒါလေးကဒီဇိုင်းဆက်ဆံလေးချစ်စရာလေးဒီကောင်လေးဆို20ကျော်ပဲကြာမယ်တဲ့ဘာလို့ဟုတ်တယ်ဒါဆို24သိန်း5000ပဲကြာဒါလေးတော်တော်တန်သူကအလေကဒီကောင်ကအလေကလေးလုံးစီလေးဒါလေးဆို24သိန်းပွဲပဲကြာမယ်ဒါလေးတော်တော်ပါဒီလဆောက်အရင်မိုက်တယ်ဒီကောင်လေးဟိုတနေ့တပင်းပုံစံတူလေးဟိုဒါ35သိန်းပဲဒါလည်း3လုံးစီလေးနော်3လုံးစီလေးကို35သိန်းနဲ့ရမယ်ဒါလေးဒါလေးကတပင်းမဲကြံတော့တယ်ကောင်းရှိပြီနောက်ပြီးတော့ဒါလေးလည်းလှတယ်ဒါလည်း3လုံးစီလေးကိုထက်ထက်လေးခက်တာပေါ့သူကတော့40နဲ့ဘယ်လောက်တော့ဒီကောင်ဟိုပါရရ20သိန်းပဲခါလေးရ23သိန်းပဲခါလေးရမ်းလာခါလေးရ23သိန်းပဲဒါကတော့ကျွန်မအရန်ချက်တက်လို့ဆိုပေါ့တည့်ရဒီတော့မယ်လေရဒါ380ပါခါရမ်းလာ380ခါလေးရ380ပါ
ဒါလေးလည်းချစ်စရာလေးဒါလေးဆို29သိန်းခွဲတော့အလဲ3လုံးစီးနေနော်29သိန်းခွဲရှင်းရှင်းလေးဒီဇိုင်းလေးကခုနကတော့တခွင်းရောင်းပေါက်သွားပြီလို့ပုံစံဒါလေးအရင်ကဝီတင်တဲ့ပုံလေးရှိနေပြောပါရှင်ပြပေးမယ်ဒီလက်ဆုပ်လေးလည်းလာတဲ့တဲ့လေးနော်ဒါလေးက33သိန်းဒါလေးက33သိန်းဒီလိုအသေးလေးလည်းရှိတယ်အသေးလေးလည်းရှိတယ်ဒါလေးက25ဒါလေးဆိုရင်ဒါလေးကတော့ဘယ်လေးရဈေးရညံ့တော့အဲ့လေ78သိန်းပါ။ဟာ78သိန်း။အချယ်လေးလေးရ။ဒါလေးဆိုရင်78သိန်း။ရှင်းရောက်ပြီနော်။ဒါလေးရှိနေပြီတော့ 18k လေးလည်းပြပြီ။ဒီမှာသားယောက်ျားလေးလက်ဆက်တီရှိရယ်။စိတ်မလာအပိပါ။ဒါလေးဆိုလို့ရှိရင်ဒါ 18k လေးပေါ့နော်။ 18k မှာမှဒီလိုဟိုဆေးသီးနဲ့လော့ကက်နဲ့အတွဲလိုက်ပါလေရှင်။အမအဲ့ပတ်ဆိုင်။တောင်းစုံပတ်ဆိုင်။အားရအဲ့လိုအဆန်းဒီဇိုင်းဆန်းလေးပေါ့ဆွဲသီးနဲ့လော့ကက်နဲ့တွဲရက်ကလေးနည်းလက်ပေါ်မှာပဲတင်ပြလိုက်ဒါလေးဆိုရင်သူကจูလီကจูလီကလောက်တယောက်လောက်လက်လေးပေါ်တင်ပြจูလီကသူကနှစ်မျိုးเนาะအော်ဒီလိုဘီနာဟွာလီနဲ့တောင်ခွင်းဆွက်လီနဲ့ဒါမျိုးလေးချစ်စရာဒါလေးဆို 18k သူကပါပြီးသားဟွာလီဆွဲသီးပါပြီးသားလီလူမျိုးလေးရှိတယ်ဒါအေးဒီကရွှေရောင်ပေါ့နော်ရွှေရောင်လေးရှိတယ်။ငါဒီမှာလေးပြန်နေတော့သူဆိုနှဆင့်ဆွဲကျူ page မှာလည်းတင်လာတယ်။အဲ့ကောင်လေး one set ရှိတယ်။ဟုတ်တယ် one set hand chain လည်းရှိတယ်လက်စွပ်လည်းရှိနက်ကက်လည်းရှိတော့ one set ပြီးတော့ဒီမှာလေးဒီလိုလေးပြဒီကောင်ဆို pink ကိုလေးလည်းရှိတယ်လေးပြလေးနဲ့ဒီတော့ထောင်းပုံစံလေးတွေပေါ့နော်ဒါအေးဒီခင်လေးရှိတယ်။ပြီးတော့ဟိုပေါ့ဒီနောက်ဖက်ဟာလေးဆိုလည်းအစ်ထွက်တာအလုံးလေးနဲ့ပြီးတော့ဒီလိုဘူကာရီလက်ကောက်လေးလည်းရှိတယ်ဒါက 18k ပါအဲ့ဒီကကြာတော့ grinding နဲ့ပေါ့နော်ကြည့်ရလို့ပဲရှိပါဘူးလို့ comment တွေကမတက်တာဟိုဘက်ဟိုဘက်ကောင်ကြီးကြီးအဲ့ကကြီးကြီး comment မတက်လို့ကြည့်ရလို့ပဲရှိပါဩရအခုမတက်တာ comment တက်တယ်ကြည့်ရလို့ပဲရှိပါဘူးဒီဘက်ကဟိုကမဖြစ်ဘူးတက်ဖြူလေးကပြပြီးပါဖြူလေးကရှိဒီလိုမျိုးကျိုးအသေးလေးရှိရယ်နော်လောက်ကပါပြီးသားလေးရှိရယ်ဒီလိုမျိုးယောက်ျားလေးဝတ်တဲ့တန်ကျိုးလေးချင်းကျိုးလေးအဲ့မျိုးကမှ page မှာတင်လာအဲ့မျိုးလေးရှိတယ်ပြီးတော့ဒီလို300ဆက်ပေါ့နော် $3 ဆက်လေးလည်းရှိရယ်ဒါ 18k လေးရပါဘူးနော်ဒီမှာယောက်ျားလေးဝတ်ကတော့အရန်ခေါ်တဲ့ချင်းကျိုးလေးပေါ့ချင်းကျိုးအရန်ခေါ်ဒီကောင်လေးကတော့ grinding များတယ်ညအမလည်းနေတာတော့ဒီလိုမျိုး grinding များတဲ့ကောင်မျိုးရှိသမီးနော်အဲ grinding ကအစားအသောက်ရှိတယ်ကျမတို့ကြောက်လေအီတလီကနေဒါရိုက်ဆိုတော့ဒီဟိုမြန်မာနိုင်ငံမှာလုပ်တဲ့ဟာတို့ China မှာလုပ်တဲ့ဟာတို့ Thai မှာလုပ်တဲ့ဟာထက်တော့ဈေးလေးနည်းနည်းလေးกว่าပါတယ်ဒါအီတလီမိမုံလို့ပါနော်အီတလီကနေပြီးဒါရိုက်ပါဒီကောင်လေးဆိုနောက်ဆုံးအသေးထွက်တဲ့ပုံစံနော် quality အရင်ကောင်းတယ်အယောင်ကြရဲလုံးဝမရှိဘူးလုံးဝကို 18k စစ်စစ်ပေါ့နော်ဒါလေးရန်လားဒါဆိုလုံးဝကောင်းလေးဝင်လိုက်ချီမစားဖြစ်တော့မှာဟန်ချင်းလေးရှိရဲအဲ့လိုမျိုး one set ဝါလေးအဲ့လိုချင်းကျုံလေးဟုတ်တယ်ဟန်ချင်းလေးလည်းရှိရဲဒီလိုမျိုးကြီးဒါမျိုးလေးလည်းရှိဟန်ချင်းလေးဟိုအခုလက်ရှိကတော့ကျမတို့ 18k နဲ့ရွှေရောစိုင်းအောင်မဲ့လုပ်ပေးသေးတယ် online ကနေတော့ 18k နဲ့ရွှေမရောပေးသေးဘာလို့ဆိုတော့ dollar fee အတက်ကြရနဲ့ရွှေဈေးတက်ကြပုံမူတည်ပြီးတော့ဈေးလေးအပြောင်းလဲရှိရဲပေါ့နော်အဲ့ဒါကြောင့်လို့ online sales ကတော့မရှိသေးဘူးပေါ့ရွှေနဲ့ PT ကတော့စိုင်းမှာပဲရောင်းပါတယ်ဟွာဒီပဲဒီစိန်တယ်နဲ့ကြောက်ထယ်တွေကိုပဲအွန်လိုင်းကနေရောင်းပေးပါတယ်ဈေးတိတ်ပါဟင်ဈေးတော့ဆိုလိုင်းတိတ်မတော်ပါဘူးဈေးတိတ်မတော်ဘူးစိန်တယ်တွေကတော့ကြည့်ချင်ရင်ပြပေးမယ်ဒီနေ့ live မှာလည်းဝယ်လို့ရပါတယ်ဒါလက်ဆော့ rocket လေးပြရအောင်ဟိုလည်းပေးမှာ rocket လေး rocket ကိုမှအဲ့ဟိုအထိတ်ဆုံးကလေးအတိတ်ရောက်တဲ့ဟာကြီးပြအောင်ဟာလေးဆိုရင်ပါလေးဆိုရင်ဆိုင်မာလာကြည့်လို့ရတယ်နော်ဒီကောင်ဆိုလို့ရှိရင်သူကကျိုးအရှူပုံကံပေါ့ကျိုးဒီရကနေရှူပြီးဆွဲရမယ်ပုံကံသူကရင်တို့အနေနဲ့လည်းတက်လို့ရတယ်ရင်တို့အနေနဲ့လည်းတက်လို့ရတယ်ဆွဲသည့်အနေနဲ့လည်းရတာဒါလေးဆိုရင်တော်လာဒါအစ်စ်ရောက်တဲ့ဟာလေးပေါ့နော်ဒီကောင်ကြီးအမဆင်းလေးပြောပေးမယ်ဒါလေးလို့ပေါ့အောင်ဆင်းလို့ဒါလေးက210ဒါလေးက210 ဟော219သိန်းအဲ့တော့290 219သိန်းဒါလေး219သိန်းဆဲသီးလဲရတယ်ရင်နူးလဲရတယ်ဒီကလေး
ဟာလေးတော်တော်လာတယ်ဒါအလုံးကအသေးထွက်တဲ့ဟာလေးပေါ့နော်အမားရဲ့ကိုပိုင်ဒီဇိုင်းလေးပေါ့ဒီကောင်ကြီးကနောက်တစ်ခုကကြတော့ဒီကောင်ကဆွဲတီးလေးဒါလည်းအရင်လာဒါလည်းအသေးထွက်ပါလေအဲအလုံးကခြေွားမှာသူဆိုလို့ရှိရင်ဆွဲတီးအနေနဲ့လည်းရတယ်ရင်လို့အနေနဲ့လည်းရတယ်ပေါ့နော်ဒီကောင်ကြီးဈေးလေးပြောလို့ရတယ်ဆိုတော့249ပင်ကွယ်ဟာလေးတော်တော်လာ249ပင်ကွယ်ပါနော်ဒါလေးကဒါလေးအရင်လာ249ပင်ကွယ်ပါဒါအစ်စ်ထွက်တဲ့ဟာလေးပေါ့နော်ဒါလေးလည်းဟာလေးဒါလေး200 နဲ့229သိန်းပဲ229သိန်းပဲဒါလေးကနက်ကလေးပြမယ်အော်ဒီဟာလေးဆိုခုနကလိုက်မှာပြသွားပြီဒါလေးလည်းချစ်စီရတယ်ဒါလေးကြံသေးတယ်နော်တစ်ခုကြံသေးတယ်ဒါလေးက33သိန်းမှာသူကကျိုးရှူလေးပေါ့ကျိုးလေးချူပြီးဆွဲရတာပလက်တီနမ်ကျိုးလေးနဲ့ဆွဲရင်ရမှာတောက်ထည်တိတ်ကြီးရှိလာတယ်တောက်ထည်ကတောက်ထည်လေးကြောင့်ဘယ်မှမနိုင်အောင်ခက်ပါဘာလဆွကြည့်ချင်လာတယ်လဆွတောက်ထည်တဲ့ဒါလေးလည်းအစ်စ်ဖတ်တာပြီလားသူကလေ snow ဟွာပေါ့နှင်းပွင့်ပုံစံလေးပေါ့နော်ချစ်စရာလေးဒီကောင်လေးဆို64သိန်းစိန်သားအရန်ကောင်းနေဒါလေးကစိန်သားအရန်ကောင်းပါတယ်ကျွန်မကိုပိုင်ဟွာပေါ့စိန်ဝယ်ပြီးတော့မှတေချာခတ်ထားတာပေါ့နော်စိတ်ကြိုက်စိန်နဲ့တေချာခတ်ထားတာလေးပါစိန်နာအရန်ကောင်းနေကြလေအရန်လာတာလေအခုဒီနေ့ live မှာဆိုလို့ရှိရင်ဒါဒီနေ့ live ကနေစပြီးတော့ဗောနော်ကျမတို့အာစိန်နဲ့ဝယ်တဲ့သူအကုန်လုံးအလဲ0အရန်ဝင်ကြတော့600ခိုင်လုံးနဲ့ရောင်းပြီးနေပါတယ်ရွှေရပြောင်းလို့ရတယ်ဒါပေမဲ့ရွှေရကြတော့ online နေမရောင်းပါဘူးဘာလို့လဲဆိုတော့ဈေးကမငိမ့်တော့လीရွှေနဲ့ platinum ကတော့စိုင်းမှာပဲရောင်းပါရရှင် online ဈေးမရှိသေးပါဘူးဒါလေးလည်းတော်လား59.5 တောင်ဒါလေးဒါ59.5တောင်အဲ့ဒီတော့ကဒီမှာဟိုအခြေဆွဲသီးလေးရှိရယ်အခြေလက်စွပ်ရှိရတဲ့ဒီအတွက်ဝမ်းဆပ်ပေါ့နော်အခြေဆွဲသီးလေးလည်းရှိပါတယ်ဒါလေးလည်းဒါလေးလည်းတော့ဒါ95သိန်းဒါလေးလည်းကြိုက်တဲ့လူများတယ်နော်ဒီပုံစံလေးဒါ95သိန်းပါဒါလေးက49သိန်းဒါ59သိန်းဒီကောင်ကြီးကဒါလေးက59သိန်းနကက ကအဲ့ဟွာလေးပြလိုက်အောင်ဒီထောင်ဆုံးဟာလေးပြအတိရောက်တဲ့ကောင်လေးဒါလေးတော်တော်လာတာဒီလားဒါကလေဒါလူကြီးလေးဘယ်လိုရှင်အရန်ဟိုလာတာဒီဟာလေးကဒါကအလေကအုံလုံးစီးနေဘေးက10လုံးစီးရန်ပေါ့နော်ဒီကောင်ဆိုလို့ရှင်တော်တော်တန်းတယ်စိန်ရဲ့အည်သူကြီးလိုက်နော်စိန်ကိုအကောင်းဆုံးကိုပဲတုံ့ပြန်ထားတယ်ဒီကောင်ဆိုလို့ရှင်ဒီကောင်ဆိုရင်မတို့ဒါလူကြီးပဲဖြစ်လူငယ်ဖြစ်ဝင်လို့ရတဲ့အဆင်ပြေတဲ့ size လေးပေါ့ခြေထဲမှာမှဒါကိုအရင်မယ်နော်စိန်ရည်သွေးကြည့်လိုက်ဒါလေးဈေးက108သိန်းအမနားမှာကပ်ပြပါမယ်နားမှာကပ်ပြမယ်နော်ခဏဒီလို size ကအလောက်လောက်ရှိတယ်နော်ဒီဟာရမ်းလာစိန်ရည်သွေးကြည့်လိုက်နော်အဲ့လိုမျိုးလေးကိုနောက်ထပ်ရှိသေးတယ်ပြပြလို့မယ်။ကြားဆွဲသီးတယ်ကြားဆွဲသီးဆိုရင်တော့နဂါးလေးတောင်လေးတော့ရမယ်ယောက်ျားလေးပုံစံလေးဆိုရင်။ဒါလေးအရင်ကဆီ။ဒီအောင်ခုနမမကင်နာလေးဩဟွာလေးအချီဆွဲသီးပြ။ဆိုင်ကောင်းနေတာကညုံလေးကြည့်ချင်ပါ။အော်ဟုတ်ကဲ့ပါရှင်မိုက်ဤမွန်လွင်မိုက်ဤမွန်လည်းအလဲဆိုလို့ရှင်600ခိုင်လောက်မှာချင်းအယောင်ဆိုပေါ့အယောင်အလဲဆိုလို့ရှိရင်တုံညပါနော်ဒဲလဲလို့ရပါတယ်အယောင်600ခိုင်လောက်မှာနော်ကျမပြောင်းပြင်နေပြောနေဒီဒီဒီဟာဆိုလို့ရှိရင်ရမ်းမိုက်ဒီကောင်ကလုံးဝလုံးကြီးနေပဲဖတ်ပြတာဒီဟာလေးတော်တော်လားသူဆိုလို့ရှိရင်အလဲက3စီနောက်ကဝီနာ4လုံးစီရအယောင်လားဒီကောင်လေး200ကျော်မယ်ဒါ230ပဲဒါတော့လုံးဝယူသိနေတယ်မှာပါမမကြီးလော့ကက်လေးပြခရမ်းဩခရမ်းဆွဲလော့ကက်လေးရောဘလောက်ခရမ်းဆွဲဒီခုနကတော့ပြရအချီလေးလीဒီဟာလေးပြ53ဒီကောင်ကဒီကောင်53သိန်းခရမ်းလော့ကက်လေးခရမ်းလော့ကက်လေးတခုပဲကျန်တော့တယ်နော်ဒီကောင်ကဟိုပါပဲ34သိန်းပဲတန်တယ်ဒါလေးလဲဒါလေး34သိန်းပဲဒါလေးကိုမမကဟိုလဲပြီးမှကပ်ပြဒီ size လေးဒါက34သိန်းတက်တယ်လေးနဲ့ဒီဟာအရန်တက်တယ်နော်ဒီက34သိန်းအားလူရမတ်ဒါလေးက34သိန်းဒါဒီနေ့ဟိုပါဗောဒီနေ့ဝယ်မယ်ဆိုလို့ရှိရင်ညီမတို့အယောင်ကို600ခိုင်လုံးနဲ့အလဲစီးလို့နဲ့ပြီးပြီเนาะဒါလေးတော်တော်လား
ဒါအချီကတ်ပြရတာဒါအချီလေးအင်းနဲ့ဆယ်ရဆယ်ကြီးလေးရောပြပြပါထိုင်းကမန္တလေးကိုနေစားကားကိုရှိမှာပို့ပေးပါလေ30အာ30 20ဝင်းချင်းခဏလေးရွေးပေးမယ်လည်း23ဒီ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 အဲ့ဒါလေးဘယ်လောက်တုံးအဲ့အသေးလေးရဒါလေး25သိန်းပါရှင့်အရန်လာတယ်အဲ့ဒါဒါလေးက25သိန်းပါဒီကဒီကလုံးဝအမားတို့အခုအသေးရောက်ထားတဲ့ကောင်စိတ်စိတ်လုံးဝအကောင်းဆုံးနဲ့ခတ်ပေးရအောင်နော်ဒီကောင်လေး25သိန်းအာအရန်လာတယ်သူနှင်းပွင့်ပုံစံလေးအသေးလေးပေါ့အကောင်ကြီးအရန်လာတယ်နောက်ထပ်ပြီးရှိရော23တင်ဟုတ်ဒါလေးလည်းတော်တော်လာပြီလားဒါလေးက23တင်ခင်ဗျားဆွဲလေးက30လောက်ရပါခဏလေးတွက်ကြည့်ပေးမယ်နော်အမတို့ဒီကောင်ဘယ်လောက်လဲ30နဲ့34တင်ဟိုကလောက်ဟိုကရှော့ကြည့်ပေး5ရှော့ကြည့်ပေးမဟုတ်ငါဖြူဖြူဟုတ်တယ်ဒီကောင်ကမစင်တာလေးကျက်ဖွင့်လာ32သိန်းသုံးပါ32သိန်းသုံးပါယူရင်ရှော့လာမစင်တာလာခဲ့အဲ့ဒါဆိုရှော့ပြီဒီတိုင်းတော့မရှော့ခဏလေးထင်းရွှဲလေးပြန်ပြပေးဟုတ်ပြီအဲ့ဒါဒီမှာဒီလိုဘန်းလေးနဲ့ထားခဏလေးနော်ဟိုမှာအခြေဆွဲသေးလေးကဘယ်လောက်ခုနကတော့53သိန်းပါအခြေလေးကစင်ကာပူပို့ပေးပါတယ်ခင်ဗျားလေးနူးနူးဝေရရှော့ဝေရမှလာတဲ့ဟုတ်ကဲ့ messenger မှာဇီးလေးလာမေးပေးပါလားယင် messenger မှာကျမဟိုဟိုဟွာလေး live လွင်နေရဆိုတော့ယောက်ျားက page ကိုကင်ပေးနေပါယောက်ျားစီမှာဇီးသွားစစ်ပါအဲ့ဒါကြီးတန်းတိုးထောင်းဒီတန်းနှစ်ဆင့်ဖြစ်ဟောက်ကကရရှော့ပြီးမယ်လေလူချင်းမနူးနူးဝေရလည်းခင်ဗျားဆွဲလေးမေးထားတယ်ခင်ဗျားဆွဲလေးခုန 5% ရှော့လိုက်ရင်ဘယ်လောက်လဲ33,00032သိန်း300เนาะมาဖြူဖြူ30လောက်ရမှာမမက်ဆင်ဂျာလေးလာခဲ့ပြီပါမက်ဆင်ဂျာထဲမှာသူဟိပေးမင်းโอเคငါထိုင်းရောပို့ပြီးလားဟုတ်ကဲ့ပါရှင်ထိုင်းကကိုအမားတို့ပို့နေကြကကိုနေစိတ်ချရတဲ့ကကိုလေးဆိုလို့ရှင်တော့ကျွန်မချိတ်ပြီးတော့ပို့ပြီးပါမယ်เนาะစိတ်နဲ့မဟုတ်ရခြေလေးတော့အဲ့လိုလေးတော့မရှိသေးပါဘူးရှင်ရွှေလေးတွေကတော့စိုင်မာလာကြည့်ပြပါရှင်ဟိုရွှေစည်းနဲ့ပလက်တီနမ်ဈေးကြတော့လေတော်ဒေါ်လာဈေးပေါ်မူတည်ရွှေစည်းပေါ်မူတည်ပြီးတော့ပြောင်းလဲလေးရှိတော့ကျွန်မတို့ live ကနေမရောက်ပါဘူးရှင်အလဲဘလောက်လဲတဲ့လဲစီလဲစီရောရောမုံတာဟိုဘက်ကရောင်းလေဟိုကဟိုဖုန်းဆက်ပြီးတယောက်တော့ပြောလာအောင်သူမသိသိနေတယ်အင်းကြီးသူကဟိုမှာအက်ဒမင်တိုင်းကဟိုကလို့အယောင်းလဲဟွာလေးပြောင်းသွားတာလေးပြောပြလိုက်အောင်ကိုပီကေနဲ့အလဲရလာတဲ့ဆဲတောင်းနေဆဲတောင်းယောက်ျားရဲ့စကင်ကဘိုးတက်နိုင်ခေါ်ပါပါလာလာရာဒီတော့ဝယ်ပေးရမယ်လို့300ဒေါ်လာဆက်အာဆိုပြီးတော့တောင်းလိန်လေးနိုင်ခေါ်ပါပါဈေးတက်ပြီးတော့ခြေလာတာလေးပြပြီးပါငကက်လေးလာမှဖြေးတာ၅သိန်းတန်လေးတော့မရှိသေးပါဘူးရှင်ဘူးလေးလည်းမသိဘူးခရမ်းဆွဲလေးနုနုဝေဟုတ်ခရမ်းဆွဲလေးကဟိုဟာလေးဈေးလေးပြန်ပေးတိုင်းနော်ခရမ်းဆွဲ30မူရင်းဈေးက34သိန်းညှိပေးမယ်လို့နော်မနုနုဝေမစင်ကြလာပြီစိန်တလုံးလေးဣတနာကိုပြပေးမယ်နော်34သိန်းအဲ့ဒါဟိုက 5% discount လေးဈေးလေးပြောပြလာတယ်ရောက်တယ်3000ပါရှင့်ဘိုးမသွားပြောဘိုးမသွားပြောတလုံးစိန်လေးပြပြောတလုံးစိန်လေးကူကီလေးမင်္ဂလာပါဟိုဟာလေးခုနကစိန်တလုံးဣတနာကိုမှဘယ်ဈေးလောက်တည်းပြမလေးရှားကဟုတ်ကိုနေကြကကိုလေးရှိရဲ့သူပြောပြပါရှင့်ကိုပြပါမယ်အာဒါလေးတွေဟိုပါတုံးတုံးစီးလေးရရှင့်5သိန်း6သိန်းနဲ့ဟုတ်ဟိုစိန်ငကက်ပြ5သိန်း6သိန်းနဲ့လို့မရှိသေးပါဘူးရှင့်ကျမတို့ကအနည်းဆုံးလေးဆို10သိန်းကျော်တန်10သိန်းကျော်တန်မရှိတော့ဘူးကျွန်တော်။အော်ဒီရာလေးရှိသေးတယ်။ဒါ18သိန်းလားမသိဘူး။18သိန်းနိုင်လေးလောက်ပဲရှိအောင်။ဒါလေး18နော်။ဒါလေးလည်း16သိန်း။ဟုတ်။ဒါလေးအော်ဒါလေး16သိန်းရှိတယ်စိတ်နေက။တော့တစ်လုံးစိတ်နေလိုချင်တာတည်းနဲ့။ဖြည့်ပေးမယ်နော်။ဟွာလေး။ခုနကတော့ဟွာမစင်ညာအမကိုပြောပြလိုက်။လူလူဝေးပြောတာနော်။ဟုတ်။ပြောပါတလုံးစိန်ကဒီကောင်လေးကဒီကောင်လေးကတလုံးစိန်23သိန်းဒါလေးက3လုံးစီးပြီရှင်10သိန်းတန်ငကက်လေးရယ်10သိန်းတန်နေလေးကကုန်သွားပြီရှင်ဒါလေးရှိမယ်ဒါလေးက18သိန်းဒါလေးကတော့16သိန်းအဲ့လောက်လေးပဲကျန်တော့မယ်ဒါ23ပြီးတော့ဟိုပါပေါ့ဒီ3လုံးစီးလေးတွေကကြတော့လေထထဲလေးအမနားမှာကပ်ပြဒီလိုလေးနော်3လုံးစီးလေးအိုက်ကောင်လေးကိုအရန်တန်ကာလီဆိုလို့ရှိရင်ကတော့43သိန်းရှင့်အလဲစိန်တဝင်းဝင်မှာလုံးဝထက်ထည်နေတော့43သိန်းဒါလေးရှိမယ်
ဒီကောင်လေးလည်းရှိတယ်ဒီကောင်လေးဆို54သိန်း55เนาะအား55သိန်းဒီလိုမျိုးတစ်လုံးစိန်ထွက်တယ်လေးရှိအဲ့မိုက်တယ်ဒါလေးကိုအစဉ်ပြောင်းလေးပြီးလိုက်တယ်ဆိုတော့ဟုတ်အမနုနုဝင်တာမနုနုဝင်ရခုနမက်ဆန်ဂျာမှာလာနေပါတယ်ဒါလေးကိုအစဉ်ပြေးရဲ့ဇီးလေးနဲ့ညှိပေးလိုက်ပါမရှင်ပြေးလိုက်တယ်ဩပြေးလိုက်ပြီလားပြေးလိုက်ပြီးလိုက်လို့လေးတီးကြပါဘယ်သူတမာတယ်ဒါလေးရောင်းဖတ်ပါပါရှင်ငါခုတ်တန်လဲတိုးလိုက်တာရှင်အော်ဘယ်လိုဒါလေးဇီးကတမာဒါလေးရောင်းထွက်သွားပါပြီရှင် IVIV ဟုတ်ကဲ့အကိုထုံးကိုပြပြီပါကိုထုံးကပတ်ပြီးနေတယ်ကိုထုံးကိုပြလို့မရအော်ဟိုအဝိုင်းလေးလေအားလေးပြအဲအဝိုင်းလေးပြီးတော့ခရမ်းဆွဲအဝိုင်းလေးတွေရောငကကလေးပြပြနော်အကိုကိုပြပေးတယ်လကားမရဘူးလေဝယ်မှလာပြောဝင်ကြမယ်ဒီခရမ်းဆွဲလေးရင်းလာရဒါလေးကလေ25သိန်းပဲဒီလားအမနားမကပြပြနော်ချင်မနော်ဒါလေးက25သိန်းမှာဒါလေးချစ်ရလေအာ तू ကဒီအဝိုင်းလေးတွေရောဆိုအမတို့အဲဒီရပါစလင်းဝါဟုတ်စလင်းဝါရမယ်ဒီကောင်စပင်နာဖွင့်ရတာဗဒမြာနော်စလင်းဝါရမယ်ဗဒမြာရမယ်ခရမ်းရွှဲရမယ်ပြန်ကောင်းလေးရမယ်အဲ့လိုပြောနီလာလေးရမယ်ဒါလေးကနီလာလေးဒီလိုဟာစိတ်တစ်ပတ်လေးပေါ့နော်ဒါလေးရမက်ဆင်မှာယူမယ်တော့အမဘာလေးလဲဘာလေးရှိမှလည်းမသိဘူးမက်ဆင်မှာဘာလေးရှိမှလည်းမသိပစ္စည်းလေးနဲ့တွဲပြီးရေးပြီးနော်ဒါလေးကပြန်ကောင်းစိတ်ကြီးပါဒါလေးကပြန်ကောင်းစိတ်အဝိုင်းလေးရှိတယ်ဒါလေးကတော့ဗဒမြာလေးပါတိုက်တဲ့ပုံစံလေးကြာပြောပြီနော်။ဒါလေးကစုံလုံးပါလို့နော်။ဒါလေးကစုံလုံးပါဒါလေးလည်းရှိစီရတယ်။ဒါမြရလားမသိဘူး။ဟုတ်တယ်ဟုတ်ပါနော်။ဒါလေးကမြရလို့ပေါ့နော်။ဒါလေးကမြလို့ပါ။ပြတ်ဒီဟွာလေးပြန်ကောင်းစိမ့်ကို၄ရောင်လေးရှိတယ်။ဒါ၄ရောင်။ဟုတ်တရုတ်ပြည်ကတော့လောဆယ်ကာကွန်ရှိသေးပါလိမ့်ရှင်။နော်။တရုတ်ပြည်ကတော့မဟုတ်ဘူးနော်။ဟုတ်ကဲ့။ဒီကျမ်းစာရောင်းကိုဖူးရတာဖြစ်တာ။ဟောပြဟိုဟိုဝါလီဒီဗရမြားဝါလီကြာပြီ။စွဲတီလေးအဲ့ဒါလေးကိုဇီမီရဲ့ညာတိုက်တဲ့ညာဒီကောင်လေးဒီကောင်လေးဘယ်ရအလုပ်ဒီကောင်လေးအဲ့ဒါလေးလောက်ဒီစွဲတီလေးကမက်ဆင်မှာခရမ်းစွဲလေးကဟိုငကလေးယူမှာလာရင်ခရမ်းစွဲဘာလေးလည်းမသိရေးပေးပါဘူးနော်။ဘာလေးဒါလေးကြည့်ပါ။မဆင်မခရမ်းဆွဲနကက်လီလာမသိဘူး။အခရမ်းဆွဲအမအဟွာရှိတယ်မှာလက်ဆွတ်ရှိတယ်။တေးလေးလက်ဆွတ်လေးပြားသွင်းတာ။မဒါလေးက86သိန်း4တောင်းမှာရှင်။ဩမငွေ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 လားငွေငွေ။အဝိုင်းလေးဆိုစင်တူရှိပြီ။စင်တလုံးနကက်လေး။စင်တလုံးလေးကြိုက်တော့ပြပေးမယ်နော်။ဟွာလီညာလေးကဘယ်လောက်လဲ။ရှိဟွာဘူးကညာလီညာလေး။28သိန်း။28သိန်းမှာမရေ။မဟုတ်ဘူး။28သိန်းတည်း။မရှိဟွာဘူးဒါလေးက28သိန်းနော်။အမဒါလေးက28သိန်းပါပဲ။ပြီးတော့40ကျော်ရန်ကမငွေငွေမငွေငွေ40ကျော်ရန်။ဒါနဲ့55ဒီတော့ပါချက်လေးလေးက55အမဒါလေးက55သိန်းလေးပါနော်။စင်တလုံးလေးချက်နေ။ဒါလေးက55သိန်းလေးပါအမ။မက်ဆန်ဂျာမှာသွားပြီးတော့ပြောပေးလိုက်ရင်အမကလေအမီးကဓာတ်ပုံလေးပဲလုပ်ပေးပါနော်။တေးချအောင်လို့။စိတ်နဲ့နီလာလေးကဘယ်လောက်လဲ။စိတ်နဲ့နီလာလေးလည်း25သိန်းပဲရှိ။ဒါလေးလည်းတော်တော်လာတယ်။စင်းနေတယ်25နဲ့ပြီးတော့လည်းမသိခုနမေးတာကလေးကရှော့ပြီမဲ့16သိန်းမက်ကြည့်ကြည့်ချင်းအမဒါလေးလားမသိဘူးမက်ကြည့်ကြည့်ချင်း channel လေးဒါလေးရှော့ပြီမဲ့အမမတင်တာနာခဲ့ပြီပါယောက်ျားဈေးကြီးရှော့ပြီးနေပါတယ်စိတ်ပါတော့ရှော့စိတ်ပါတော့ရှော့ဒီမှာဒီရာလေးရောမင်းရဲ့ဒါလေးပြန်ပြီးယောက်ျားစိတ်ပါတော့လောက်ရှော့ပြီးနေပါတယ်အဲ့လေးကဒီပုံလေးမို့လားဟာခဏလေးဆယ်သိန်းတန်ဆယ်သိန်းတန်လို့ဆိုဆိုတန်မှုလေးပြရတယ်ကံမှုအကြီးနဲ့အသေးနဲ့ရှိရဲ့ဒီလိုပေါ့ဒီပလဲလေးရပါတော့ပလဲလေးစကူတင်ပလဲလေးရစကူတင်ဒီလက်စွပ်လေးရမ်းလာပြီလားဒါလေးရစကူတင်ပလဲလေးနဲ့မြန်မာဆန်ဆန်လေးနော်ဒါလေးရစကူတင်ပါ95ပြန်ပါအာစကူတင်ပြီးတော့ဟွာလေးအမရေဆယ်သိန်းဝင်းကျင်နေရဆိုလို့ရှိရင်ညာအမဟွာလေးရှိရဲ့တန်ဖိုးလေးရှိရဲ့တန်ဖိုးလေးနှစ်ကွင်းရှိရဲ့ရှင်ဒါလေးကဘာလေးက6သိန်းပဲ။ဒါလေးက6သိန်းပဲ။ဘေးနားဆိုင်တီးလေးက17သိန်းเนาะအဲ့ဒါလေးရှိရဲ့။ခရမ်းဆွဲ2ဆွဲရှိလားတဲ့။2ဆွဲရှိရဲ့။ရဆို30ရံပြပြီเนาะမှာ။ဘုံသားပြအောင်မှာ။ဟာလမ်းလျှောက်ပြီးရောင်းနေရဖို့ကောင်းတယ်။28ခရမ်းဆွဲ2ဆွဲလေးကဒါလေး28သိန်းပါ။ခရမ်းဒီတော့ခရမ်းဒီဆွဲပြီးရနေတယ်လို့။ဒါလေးကလေ28သိန်းပါเนาะခုနခရမ်းဆွဲနှစ်ဆွဲလေးရဲ့မတ်ထက်စာလို့ဒါလေးက28သိန်းပါ။ Messenger လာခဲ့ပြီเนาะဈေးရှော့ပြီးနေပါတယ်။ကျမရဲ့မျိုးသားကျမကတော့မလျှော့ပါဘူး။